အဲ့တော့အဓိကတော့ကိုကပေးလိုက်ကိုပေးလိုက်ရပြီဆိုတော့ကျွန်တော်ကိုပြန်ရအောင်ကြိုးစားရမှာလေအစိုးရကနေ့ကလည်းကျွန်တော်တို့အနိုင်ရလည်းရဖို့အတွက်ကိုရဖို့အတွက်ကျွန်တော်ကြိုးစားခဲ့ကြတာပဲပေါ့နော်အဲ့တော့ကိုပေးလိုက်ရပြီးတော့အချိန်မှာကျွန်တော်တို့ကကိုပြန်ပြီးတော့ရရမယ်ဆိုတဲ့စိတ်နဲ့ပေါ့နော်ကျွန်တော်ပြန်ကစားတဲ့အတွက်ကိုရရှိခဲ့တယ်လို့ထင်ပါတယ်ဟုတ်အာတိတက်ပူကောင်းပါပေ